72မြန်မာမှာကျိုးစောပါတယ်အားလုံးပဲမင်္ဂလာပါအခုကျွန်တော်မျှဝေခြင်းတာကတော့ဈေးမှာသွားဝယ်စရာမလိုပဲနဲ့မိမိတို့ကိုယ်တိုင်ပဲပင်ပေါက်ကိုကိုယ်တိုင်ဖောက်ပြီးတော့စားသုံးနိုင်ရအတွက်အသင့်စားသုံးနိုင်ရအတွက်ပဲပင်ပေါက်ဖောင်လေးလေးကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဈေးမှာသွားဝယ်စရာမလိုပဲနဲ့အခုလိုမျိုးပဲပင်ပေါက်ကလေးတွေကိုရရှိသွားမှာဖြစ်ပါတယ်ပထမဆုံးလိုအပ်တာကတော့ကျွန်တော်တို့တစ်ရှူးနဲ့ချင်းနေလေးပဲဖြစ်ပါတယ်ဟုတ်ကဲ့အခုပထမဆုံးပဲကိုရေစင်ရမှာဖြစ်ပါတယ်ပဲကိုရေ9နာရီ6နာရီ9နာရီ7နာရီလောက်ထိကျွန်တော်တို့ပဲကိုရေစင်ရမှာဖြစ်ပါတယ်အဲ့ဒီအခါမှာကျွန်တော်အစိုးကလေးတွေထွက်လာမှာဖြစ်ပါတယ်ပဲကိုရေစိမ့်တဲ့နေရာမှာရေမြုပ်အောင်စိမ့်ထားမှာဖြစ်ပါတယ်ကုလူမျိုးရေစိမ့်ပြီးတော့ထားထားလိုက်ပါ9နာရီ7နာရီကြာတဲ့အခါမှာအခုလူမျိုးအစိုးပေါက်ကလေးတွေဖြစ်လာတဲ့ပဲပင်ပေါက်ကလေးတွေကိုဒါအစိုးပေါက်ကလေးတွေထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒါအစိုးပေါက်ကလေးပါအဲ့ဒီအစိုးပေါက်ကလေးတွေဖြစ်လာတဲ့အခါမှာတော့ခုနကကျွန်တော်ပြောတဲ့ချင်းဟိုယူပါယူပြီးတော့တစ်ရှူးကျွန်တော်တစ်ရှူးကိုနှစ်ထပ်ခံရမှာဖြစ်ပါတယ်တစ်ထပ်ဆိုရင်တော့ကျွန်တော်တထဆိုရင်တော့ပါလွန်အကြီးတဲ့အတွက်တရှုကိုနှစ်ထပ်ခံရမှာဖြစ်ပါတယ်နှစ်ထပ်ကိုတကယ်လို့နေရာလွတ်နေတယ်ဆိုရင်ဒီဘက်ကတခါထပ်ပြီးတော့ခံရမှာဖြစ်ပါတယ်တပ္ပမတခါချင်းအကြီးနေတဲ့အတွက်နောက်ထပ်ကျွန်တော်ထပ်ခံထားတာဖြစ်ပါတယ်ပြီးရင်တော့ခုနကရေစိမ်ထားတဲ့ပဲပင်ပေါက်ပဲပင်ပေါက်ကလေးဒီထည့်ဖို့အတွက်ကျွန်တော်တစ်ရှူးကိုရေဖြန်းရမှာဖြစ်ပါတယ်တစ်ရှူးကိုရေစိုးအောင်ဖြန်းလိုက်ပါဖြန်းပြီးပါလို့ရှိရင်ဘေးမှာအစာလေးတွေကိုလေးလိုက်ပါလိုက်တဲ့အခါမှာကျွန်တော်တို့ငွေနေအောင်လိုက်ရမှာဖြစ်ပါတယ်ပြီးရင်တော့ရေစိမ်ထားတဲ့ပဲပင်ပေါက်ပဲညော့ပေါက်ကလေးတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်အပေါ်မှာဖြန့်ပြီးတော့ထည့်ထားမှာဖြစ်ပါတယ်ညီနေအောင်ထည့်ပါနော်မတဏှာကများတဏှာကနည်းနေမှာဆိုရင်အထူပါမညီပဲဖြစ်နေမှာဆိုလိုပါအထူပါညီအောင်လို့ဘေးမှာဖြန့်ပြီးတော့ထည့်ရမှာဖြစ်ပါတယ်ဟိုအပြင်ဘက်ကြီးလိမ့်ကြသွားမှာလည်းပဲဆိုရင်တည်းအပြင်ဘက်ကိုရောက်အောင်လည်းမထည့်ပါနဲ့အဲ့ဒါလို့ထည့်လိုက်လို့ညီသွားပြီဆိုရင်သုံးတက်ကျွန်တော်တို့လုံးမှာဖြစ်တဲ့အတွက်နောက်ထပ်တစ်ရှူးကိုယူပါယူပြီးတော့တစ်ရှူးနှစ်ထပ်ပေါ့နော်ခံပြီးတော့ယူပြီးတော့သူကချင်းရကြီးနေတဲ့အတွက်နောက်ထပ်နှစ်ခုထပ်တစ်ခါထပ်လိုက်ရမှာဖြစ်ပါတယ်ထပ်ပြီးတော့ဆောနာကိုလိုပဲရေလေးစုနေအောင်ဖြန်းလိုက်ပါရေစူသွားပြီဆိုရင်တော့ဘေးမှာပုံနေတဲ့အသားလေးတွေကိုပြန်ပြီးတော့လိတ်ထည့်ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့နောက်ထပ်ဒုတိယအထပ်နေနဲ့
เปซูบอกกะลีดิโอญีเนียวแท่บาแท่หามาဖြစ်ပါတယ်ဒါဆိုရင်เปซูบอกจน2ထပ်ยะตัวပြီးဖြစ်ပါတယ်အဲ့လိုญีเนียวแท่တဲ့နေရာမှာလည်းပဲအပြင်ဘက်ဟိုပြည့်နေအောင်မထည့်ရပါဘူးကျွန်တော်တို့အခု2ထပ်ရရှိသွားပြီဖြစ်ပါတယ်တခါနောက်ထပ်တတိယအထပ်နည်းနဲ့နောက်တစ်ထပ်ထပ်ထည့်ရမှာဖြစ်ပါတယ်တတိယအထပ်နည်းနဲ့ကျွန်တော်တို့ tissue ကိုတခါယူပြီးတော့အပေါ်ကနေပြီးတော့တခါထပ်တင်ပါအောင်နော်နေရာလွတ်နေတဲ့အတွက်နောက်ထပ်တဲ့ဆူတထထထဲပြီးတော့ရေဖြန်းရမှာဖြစ်ပါတယ်အဲ့လိုရေဖြန်းမှာလည်းပဲကျွန်တော်အောက်မှာကရှိနေတဲ့အောက်ကအထက်ရောအပေါ်ကအထက်အခုဆိုရင်3ထပ်မြောက်တတိယထပ်ရောက်နေပါပြီတတိယထပ်ရောက်နေဖြစ်တဲ့အတွက်တဖြည်းဖြည်းကျဲလာမှာဖြစ်ပါတယ်အဲ့ဒီနေရာမှာတေရှူလေးတွေကိုတေချာစွာတောင်စွန်းလေးတွေကိုခောက်လိုက်ပါခောက်ပြီးတော့ရေကိုစိုးနေအောင်ဖျန်းရမှာဖြစ်ပါတယ်ရေစုံမှလည်းပဲပဲပင်ပေါက်အပင်ပေါက်ကောင်းမှာဖြစ်ပါတယ်ပဲစုံလေးတွေကိုတစ်ခါညှိနေအောင်တစ်ခါဖျန်းညှိနေအောင်လို့တစ်ခါအပေါ်ကနေတင်ရမှာပါခင်ဒါဆိုရင်3ဌာန်မြောက်ဖြစ်သွားပါပြီ3ဌာန်မြောက်ပြီးသွားရင်လို့ရှိရင်ကျွန်တော်4ဌာန်5ဌာန်ဆိုများတော့မှာဖြစ်တဲ့အတွက်ချင်းရမတရားမကြီးတဲ့အတွက်ရပါပြီအပေါ်ကနေပြီးတော့တစ်ခါနောက်တစ်ထပ်တ िश्यू လေးတွေကိုအပေါ်ကနေထပ်အုပ်ပါမယ်အုပ်ပြီးသွားတဲ့အခါမှာရေဆူနေအောင်လောင်းအောင်မှာဖြစ်ပါတယ်ရေကိုဆူနေအောင်လောင်းတဲ့နေရာမှာရွှဲနေအောင်လောင်းအောင်မှာပါဒါမှလည်းပဲပဲဆူပေါက်ကလေးတွေဟာတံမာတဲ့ပဲဆူပေါက်ကလေးတွေရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့72မြန်မာမှာဘုဒ္ဓရစရာလေးတွေကိုဆက်လက်နားဆင်မှုရအတွက် Like and Subscribeနေပြီးတော့ဘေးနားအနုတီဘဲလေးကိုနှိပ်သွားပေးကြပါဦးခင်ဗျာအခုလို့ထည့်ပြီးသွားတဲ့အခါအပေါ်ကနေပြီးတော့ရေစိုးတပက်ဒါမှမဟုတ်အဝက်ကလေးနဲ့ရေစိုးအဝက်ကလေးနဲ့အုပ်ထားမှာဖြစ်ပါတယ်အုပ်ပြီးသွားတဲ့အခါဒီသူ့နဲ့ဆန့်တဲ့ဇလားသူ့မဟုတ်ပကံပေါ့နော်ตาเลนี่เนี่ยเอาออกกันขันพี่รอพลาสติกพลาสติกไอ้แท้หมูตาညှက်ทามาဖြစ်ပါတယ်พลาสติกไอ้แท้ต้วนพี่รอดาซีทามาဖြစ်ပါတယ်ดาจนว่าတော့ညှက်ကလေးเนี่ยညှက်ทาတာပါအလွယ်တကူဖြုတ်လို့ရအောင်လို့ดาတော့3ရက်မြောက်နေပဲဖြစ်ပါတယ်3ရက်မြောက်ကျွန်တော်ရေလောင်းတာဖြစ်ပါတယ်ဒီနေ့ကိုကျွန်တော်တို့နှစ်ခါ3ခါရေလောင်းပြီးနှစ်ခါအနည်းဆုံးပေါ့နော်3ခါရေလောင်းပြီးရပါတယ်ဒါမှဘဲဆုပ်ပေါက်တွေတာမှာဖြစ်ပါတယ်ဒါကတော့3ရက်မြောက်နေ့ရက်နေ့ဆိုရင်အားတဲ့ဒီပဲဆုပ်ပေါက်ကလေးတွေရလာမှာဖြစ်ပါတယ်တခါကြီးဖျန်းပြီးတော့ခုနကပြောသလိုအိတ်ထဲကိုသွင်းရမှာဖြစ်ပါတယ်အအောက်မှာရှိတဲ့ဇလားအောက်မှာရှိတဲ့ရေကိုလည်းသွင်းပြရမှာပါ
กูรู้พี่อะไรแต่ตัวสาวมาเยี่ยมชีวิตบ้านเนี่ยไอ้เยี่ยมูต้องพี่อาบ้าไหมถ้าเราจะนั่งรู้ง่ายยังยังนี่มาเข้าบ้านเนี่ยง่ายยังนี่จะรู้จะออกมาอ่ะไม่คลีนี่นี่อะไรตัวอาบ้าแต่ตัวรีกูต้องได้หาตัวรีกูเนี่ยล่ะพี่เผื่อบาดเนี่ยล่ะแล้วตัวไอ้คลีมาแล้วพองนี่บาดนี่เอ๊ะ9แยมเหมี่ยวนี่ถ้าเรา6แยมเหมี่ยวถ้าซ้าลูกยาบาดนี่เรากูตะถัดชิ้นกูขวาทุ่งนี่ล่ะเผื่อบาดเบซบอลคลีนี่ตันนี่แล้วหอกะจนเรา7ดุเมียมามาบุดุดายาซาลีนี่กูเสร็จเต็มเสร็จไปเนี่ยหมดแล้วสักครั้งนี้อาไปเกจาบาด